लोगों को यह मां यह बामियां जो आप जाओ निर्देश प्रयोगों से लगा रहो बेरायुक को प्यासे पीना भये तो ये मैं कोने तो क्या ले बिरो ठोसी ना भी पारे प्रयोगों से न वगना जाने हाँ पीके डे यद बगा वैशादम ना पुतों को पंगे मुच्छुन उंगे राखे भी तो रोगा रो ढागोटे आमिया ना मुगो टांसुलेची ရရှာကောက်ကိုအင်ဂျီစာဂေးရှွမ်ဂူနဲ့စီဦးစီးကျောက်တို့ကိုဂျာရီကနေထုတ်ဖို့တူးစီကိုပို့ဖို့ဆိုပြီးတော့တောင်းဆိုခဲ့တာဖြစ်ပါတယ်။ပြည်ကိုစင်ကအဲ့ဒီလူတွေကိုယာရီကနေထုတ်ပေးဖို့တမနာပူတင်ကိုမြေတဲ့တောင်းအားပေးခဲ့တာဖြစ်ပါတယ်။ဒါမဲ့နောက်ဆုံးအောင်မြင်တဲ့အခါမှာတော့ဒီလိုမျိုးပဲပုံကံမှုလို့ခြေနေဆက်ရောက်သွားပါတယ်။ ဆိုနစလီယနီကတရားမျှတမှုကိုတောင်းဆိုတဲ့ချစ်တဲ့ဘွယ်ဟာနိုင်ငံတော်သက်စာဖောက်တွေကိုစန့်ကျင်တဲ့ချစ်တဲ့ဘွယ်ဖြစ်လို့ရလကောင်းတဲ့အများကြီးရခဲ့တယ်လို့ပရီကိုစင်ကဇူလိုင်3ရက်နေ့ကပြောလိုက်ပါတယ်။ပရီကိုစင်ကတော့ရလကောင်းနဲ့ရတယ်ဆိုရင်ကုတေဘက်ကကြည့်ရင်တော့အိခါကြစရာကြီးဖြစ်ခဲ့ပါတယ်။ကုတင်ဟာစိုးဝါးလို့လက်ရက်တွေကိုခုခါဖြတ်ကျော်နေရတာပါ။ရင်းတော်အချင်းယူပေးစိ
ပိတ်ကူညီဖို့ပြည်ကိုယ်စင်ကပြောပါတယ်ဘယ်လာယူနိုင်ငံကိုရောက်ရှိနေပြီဆိုတဲ့သတင်းတွေနဲ့အတူမြို့မြို့ကရဲ့ဘက်မှာပျောက်ဆုံးနေတာကြာပြီဖြစ်တဲ့ပြည်ကိုယ်စင်ရဲ့ပထမဆုံးပြောဆိုမှုလည်းဖြစ်ပါတယ်ပြည်ကိုယ်စင်ရဲ့အတန်လူမှုကွန်ရက်မှာပေါ်လာပြီးနိုင်ပြီးမှပဲဘယ်လာယူနိုင်ငံထဲမှာဝက္ကနာတစ်ဖက်ဝင်တွေအတွက်လေ့ကျင့်ရေးစကတိဆောင်နေတဲ့ပုံတွေလူမှုကွန်ရက်မှာထွက်ပေါ်လာပါတယ်ဘယ်လာယူစစ်တပ်ကိုလက်နက်ကြီးနဲ့တင်ကားတိုက်ခိုက်ရေးတင်းနဲ့ပေးဖို့စီစဉ်နေတာမို့အရင်လိုရှေ့တန်းစစ်မြေပြင်တွေမှာတိုက်ခိုက်တာမျိုးတော့လုံနိုင်အောင်မဟုတ်ဘူးလို့ဝက္ကနာတစ်ဖက်ဝင်တွေကလူမှုကွန်ရက်သတင်းတွေမှာဖော်ပြထားတာတွေ့ရပါတယ်